Lookout 7ကဒီ Lookout 4တက်ပို့ပြီးမြင့်တဲ့အတွက်ကြောင့်မလို့ view ကလည်းပို့ပြီးလှလာပါတယ်လေလည်းပို့ပြီးတိုက်ပါတယ်Lookout 7ကနေနည်းနည်းတော့ဆက်ချောင်းလိုက်ရင် metal နဲ့လုပ်ထားတဲ့လေကားကိုရောက်ပါတယ်နည်းနည်းလောက်တဲတဲ့ကိုဆက်သွားလိုက်ရင်ဘယ်ဘက်ချမ်းမှာ1900ကျော်လောက်ကစောက်ခဲ့တဲ့ပန်ကားရှိပြီးတော့ညာဘက်လေကောင်ဆက်တက်လိုက်ရင်တော့တောင်ထိပ်ကပြူကိုကြည့်ရမှာဖြစ်ပါတယ်တောင်ထိပ်ကိုရောက်ဖို့ဒီနောက်ဆုံးလေကားလေးကိုတက်လိုက်ပါအောင်မယ်ဟိုးကကားပါကင်ကနေအခုဆိုရင်တော့ကျွန်တော်တောင်ထိပ်ကိုရောက်နေပါပြီDiamond Hack ရဲ့တောင်ထိပ်ပေါ်ကနေဆိုရင် Pacific သမုဒ္ဒရာကိုရောမြို့ကိုရောတောင်တန်းတွေကိုအားလုံး360 view နဲ့ကောင်းကောင်းမြင်ရပါတယ်အခုကတော့တောင်ထိပ်ကနေပြီးတော့လေကားလေးနည်းနည်းလောက်ဆင်းလိုက်ပြီးတော့ဒီ overview ရဲ့ကံယူတန်းတွေကိုကာကွယ်ဖို့အတွက်စောက်ထားတဲ့ဘန်ကာလေးကိုလိုက်ပြပေးပါမယ်ဒီဘန်ကာတွေက1908ခုနှစ်ကနေ1910အတွင်းကစောက်ခဲ့တဲ့ဘန်ကာတွေပါဒီတောင်ထိပ်ကနေပြီးတော့ Pacific သမုဒ္ဒရာကိုpanoramic view နဲ့မြင်ရပါတယ်ဒီဘန်ကာတွေကနေမော်တာတွေအမြောက်တွေနဲ့သမုဒ္ဒရာတွေဘက်ကဝင်လာတဲ့သင်္ဘောတွေကိုလှမ်းပစ်ဖို့အတွက်ရည်ရွယ်ထားခဲ့တာပါဘန်ကာကထွက်လာရင်ပြန်မှုအတွက်အစင်းလေကားတွေရောက်ပါတယ်အပြန်လဲကြအောင်တော်တော်များများအစင်းလန်းနေပဲဆိုတော့အဲ့လောက်လည်းမပင်ပန်းပါဘူးမြန်လည်းမြန်သွားပါတယ်မိနစ်30နဲ့မိနစ်40လောက်ပဲကြာပါတယ်အလားတုန်းက reservation လုပ်ခဲ့တဲ့နေရာကိုတော့ဟိုးမှလှမ်းမြင်နေရပါပြီအပြန်အတွက်ကိုဘယ်လိုပြန်ရမလဲကျွန်တော်တို့လိုက်ရှာလိုက်အောင်မယ်ဒီတန်နယ်ကတလန်းမောင်းပဲစောက်ထားတာဖြစ်တဲ့အတွက်ဒီအသွားအပြန်ကတလက်စီကိုစောင့်ပြီးမောင်းရပါတယ်ကျွတ်လူကြီးကတော့ဒီတန်နယ်အပြင်မှာကားပငင်ထိုးခဲ့ပြီးတော့ဒီတန်နယ်ကနေစပြီးတော့လမ်းလျှောက်ပြီးတော့ဝင်သွားတာပေါ့လေ Uber sim လို့ဘာလို့နဲ့နောက်ဆုံးမှာတော့ကျွန်တော်တို့ line ကားပဲစီးပြီးပြန်လိုက်ပါတယ်